အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးထဲမှာတော့အခုတလုံးမြင်ရတဲ့သတင်းတွေကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေသိရှိထားတဲ့အကြောင်းအရာတချို့ရဝင်မှတ်ပေးသွားခြင်းပါခင်ဗျာတကယ်ကတော့အခုတလုံးသတင်းတွေကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေတော်တော်လေးကိုများတာပါထူးခြားဖြစ်စဉ်တွေရနိုင်ငံရေးဆိုင်ရာလှုပ်ရှားမှုတွေကလည်းအများကြီးပါနောက်တစ်ခါကျွန်တော်ဝမ်းနည်းစရာကောင်းတာတော့တဘာဝဘေးရန်တွေလည်းအများကြီးကြုံရတဲ့အခြေအနေပါပဲဒီလထဲမှာကျွန်တော်လက်ပြားမှာရေးကြည့်တယ်နောက်ကမော်ရိုကိုနိုင်ငံမှာငလျင်လှုပ်တယ်နောက်အဲ့ဒီမတိုင်ခင်ဩဂတ်စ်လဆိုရင်လည်းဟာဝိုင်မှာတုံးမီလောင်တယ်ဒါကတရုတ်နိုင်ငံမှာမြေပြိုတယ်အဲ့မျိုးဒီကမ္ဘာလုံးမှာကြီးမားတဲ့သဘာဝဘေးရန်တွေကြုံရပြီးတော့တည်ဆုံတဲ့သူတွေလည်းအများများရှိခဲ့တာပါဒါပေမဲ့အဲ့ဒီသတင်းတွေကမှကျွန်တော်ဗီဒီယိုတွေအောက်မှာ comment တွေထဲမှာတောင်းဆိုရတဲ့အကြောင်းအရာတွေကိုအဓိကထားပြီးတော့ဝင်မြောက်သွားမှာဖြစ်ပါတယ်ခင်ဗျာဆိုတော့တရုတ်နိုင်ငံမြေပုံအသေးအကြောင်းအိန္ဒိယနိုင်ငံနာမည်ပါဖြစ်လို့ပြောင်းလိုက်တာလဲနောက်တစ်ခါအခုမြောက်ကိုရီးယားရဲ့ခေါင်းဆောင် Kim Jong Un ကရုရှားနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးတော့ဆက်ဆက်နေတဲ့အကြောင်းအရာတွေအဲ့လိုအရာလေးတွေအဓိကထားပြီးဝင်မြောက်သွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးကျွန်တော်ဒီလကဒီနှစ်မှာနိုင်ငံရေးဆိုင်ရာလှုပ်ရှားမှုတွေတော်တော်လေးကိုများတယ်လားပါပုံမှန်ဆိုလို့ရှိရင်နှစ်စဉ်နှစ်တိုင်းဟာကျွန်ဒီ17လပိုင်းပေါ့နော်17လပိုင်းပို့ပြီးတော့နိုင်ငံရေးဆိုင်ရာတက္ကသိုလ်လုံးမှာလှုပ်လို့ရှားရှားဖြစ်ကြတာပါဒါပေမဲ့ဒီနှစ်2023ခုနှစ်ဒီစက်တင်ဘာလပေါ့နော်ဒီလမှာတော့တော်တော်လေးကိုနိုင်ငံရေးလှုပ်ရှားမှုတွေတော်တော်လေးကိုများတယ်လားပါအစည်းအဝေးတွေတော်တော်လေးကိုများတယ်လားပါကျွန်တော်ဒီ G20 အစည်းအဝေးကိုကျတော့အိန္ဒိယနိုင်ငံမှာလှုပ်သွားတယ်နောက်တစ်ခါအာဆီယံနိုင်ငံအစည်းအဝေးကိုကျတော့အင်ဒိုနီးရှားနိုင်ငံမှာလှုပ်သွားတယ်သိမကြခင်မှာဆိုလို့ရှိရင်အမေရိကန်နိုင်ငံနယူးယောက်မှာကုလသမဂ္ဂဆိုင်ရာအထူးထူးညီလာခံရှိတယ်အဲ့တော့ဒီလတကဘာလုံးမှာရှိတဲ့နိုင်ငံရေးသမားတွေတော်တော်လေးလှုပ်ရှားတဲ့လလို့ပြောလို့ရတာပေါ့နော်အဲ့ဒီကနေပြီးတော့နှစ်ကတော့မကုန်သေးဘူးဘာတစ်ခုကိုခြုံငုံပြီးတော့ကြည့်လို့ရလဲဆိုတော့နိုင်ငံကောင်းဆောင်နေအစည်းအဝေးတက်တာနဲ့ပတ်သက်ပြီးတော့အစည်းအဝေးအရေးအတွက်နောက်တစ်ခါအစည်းအဝေးမှာသူတို့ပြောတဲ့စကားတွေကနေပြီးတော့ကျွန်အများကြီးကောက်ချက်ဆွဲလို့ရတာတွေနောက်တစ်ခါမြင်နိုင်တဲ့အရာတွေလည်းအများကြီးရှိပါတယ်ခင်ဗျကျွန်တော်ဒီနိုင်ငံကောင်းဆောင်နေဆိုတာအစည်းအဝေးပုံမူတည်ပြီးတော့ဟုတ်ပြီဒီအစည်းအဝေးကဘယ်လောက်ထိအရေးပါလဲဒါမှမဟုတ်အဲ့ဒီအစည်းအဝေးကျင်းပတဲ့အချိန်မှာကိုပြည်တွင်းမှာဘလို့အခြေအနေရှိလဲနောက်ကကိုကဘလို့အခြေအနေရှိလဲပုံမူတည်ပြီးတော့အစည်းအဝေးကျွန်တော်တက်မတက်သွားမသွားအဲ့လိုမျိုးဆုံးဖြတ်ကြတာပါခင်ဗျဟုတ်ပြီအစည်းအဝေးလို့ပြောတဲ့အချိန်မှာကျွန်တော်ဤပညာမြင့်မားလာတယ်နောက်တစ်ခါလွန်ခဲ့တဲ့နှစ်ပိုင်းတွေပေါ့နော်အထူးသဖြင့်ဒီကိုရိုနာတွေဒီကိုဗစ်ပန်ဒမစ်ကာလမှာအကြတော့ online ကနေပြီးတော့ဆက်သွယ်ကြတာအစည်းအဝေးတွေလည်း online နေရာနေပဲလုပ်ကြတယ်ပေါ့နော်အဲ့တော့တကယ်တကယ်ဘာမှအဆင်မပြေစရာအကြောင်းမရှိဘာလို့ကိုနိုင်ငံလည်းခွာစရာမလို့ internet ရှိုံနေတယ်တနိုင်ငံနဲ့တနိုင်ငံအစည်းအဝေးလုပ်လို့ရအောင်အဆင်ပြေဒါမဲ့လေအခုနောက်ပိုင်းမှာလူချင်းတွေ့ပြီးတော့နိုင်ငံသားတွေပြန်သွားပြီးတော့အစည်းအဝေးတွေကိုကျွန်တော်ပြန်ပြီးတော့လုပ်ကြတယ် online နဲ့ဆိုင်ကျွန်တော်နိုင်ငံသားတွေလူချင်းတွေ့ပြီးတော့စကားပြောတာအားရတယ်အခုချိန်ဒီကိုအဲ့ဒီအရာတွေကအရေးပါစေအရာရောက်စေပဲနောက်ပြီးတော့လည်းဆက်လက်ပြီးတော့အဲ့လိုအရာတွေကတွေ့ရမယ့်အခြေအနေပေါ့နော်အဲ့တော့ online ဆိုလို့ရှိရင်သတင်းပေါက်ကြားသွားတာရှိနိုင်တယ် online ဆိုရင်တို့အကန့်အသတ်နဲ့ထိန်းချုပ်ပြီးတော့နေရတယ်အပြင်မှာတွေ့ပြီဆိုလို့ရှိရင်ရင်းနှီးရင်းနှီးသလိုအခြေအနေကောင်းကောင်းသလိုနောက်ကဒီစကားပြန်နဲ့ကောင်းဆောင်နှစ်ယောက်ဘယ်သူမှကျန်တဲ့လူမသိပဲနဲ့ပြောလို့ရတဲ့အရာညှိလို့ရတယ်လည်းရှိတာပေါ့နော်ပထမဆုံးမြင်လာတာတော့အကြီးမားဆုံးပြောလဲရတော့ဇီလင်စကီပါယူကရိန်းနိုင်ငံရဲ့သမ္မတပေါ့နော်သူကဒီစစ်ပွဲဖြစ်တဲ့အချိန်မှာလုံးဝသူလှုပ်လို့မရဘူးနိုင်ငံသားအစည်းအဝေးတွားတက်ဖို့နေနေသသာကိုယ်နိုင်ငံမှာတော့ဘယ်နေရာမှာရှိတယ်ဘလို့နေနေတယ်ဆိုတာတတိအတိအကျဘယ်သူမှမသိရဘူးအဲ့လိုမျိုးအခြေအနေတော်တော်ကဖုံးပြထားခဲ့တာပေါ့သူ့ရဲ့လုံခြုံရေးအရာပေါ့နော်အဲ့မဲ့သူရဲ့နိုင်ငံသားခီးစဉ်ပထမဆုံးအတိမနစ်တော့ပါတော့ခရစ်မတ်ကာလမှာအမေရိကန်နိုင်ငံဆက်ပြီးတော့သူရဲ့ခီးစဉ်ဆက်ပြီးတော့သွားတယ်အဲ့ဒီကနေဆက်ပြီးတော့ဖြည်းဖြည်းတိုးတက်လာတာဒီ G7 ပေါ့နော်ဟီရိုရှိမားမှာဂျပန်နိုင်ငံမှာလှုပ်သွားတယ်အဲ့ဒီအစည်းအဝေးလည်းသူတက်တယ်နော်တခြားနိုင်ငံတွေကိုလည်းခီးသွားတာတော်တော်လေးကိုလှုပ်လာအခုတခါဒီစက်တင်ဘာလထဲမှာလှုပ်မယ်ဒီကုလသမဂ္ဂမှာရှိတဲ့အထူးထူးညီလာခံကိုလည်းသူတက်မယ်ဆိုပြီးတော့ပြောတဲ့သတင်းတွေကထွက်လာတာပေါ့နော်အဲ့တော့တကယ်တကယ်ဆိုတော့တလားလောက်ကြိုပြီးတော့တည်အဲ့ဒါဘာလို့ပြနာလဲဆိုတော့လေဒီနှစ်ထဲမှာတော်တော်လေးကိုလှုပ်ရှားလို့လည်းရလာပြီသူသွားမဲ့ခီးစဉ်ကိုတလားလောက်ကြိုပြီးတော့တည်တယ်ဆိုတဲ့ကအနည်းဆုံးတော့သူ့အသက်အန္တရာယ်နဲ့ပတ်သက်လို့အာမခံချက်တစ်ခုစိတ်ချတဲ့အခြေအနေတစ်ခုရှိတယ်ဆိုတဲ့သဘောတရားပါအပြင်းမှန်းကြည့်မယ်ဆိုအဲ့လိုမြင်လို့ရတာပေါ့နော်ဘာလို့ဆိုတကယ်တကယ်ဇင်လင်စကီကအသက်အန္တရာယ်ရှိတယ်ဆိုလို့ရှိရင်သူဘယ်လိုသွားမယ်ဘာလုပ်မယ်နောက်တစ်ခါနိုင်ငံသားတွေကိုလည်းအခုလိုမျိုးခီးစဉ်ကိုခက်ဆစ်ဆစ်သွားနိုင်မှာမဟုတ်ပါဘူးအဲ့ကြောင့်သူအသက်အန္တရာယ်နဲ့ပတ်သက်လို့တော်တော်လေးစိတ်ချတဲ့အနေအထားတစ်ခုရှိအောင်နော်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ဒီရုရှားဘက်နဲ့ဘယ်လောက်တော့ညှိထားတယ်ဘယ်လိုသဘောတူညီချက်ရတာလဲဆိုတော့အတိအကျတော့မသိအောင်ဒါပေမဲ့တိကျတော့သူရဲ့လှုပ်ရှားပုံစံကြည့်မယ်ဆိုလို့ရှိရင်နောက်ွယ်မှာအကြောင်းအရာတစ်ခုကတော့သဘောတူညီပြီးသားရှိမှာပဲပေါ့နော်အဲ့ဒါကြောင့်ရုရှားဘက်ကလည်းဘယ်လောက်ပဲဒုံးကျည်နေဖြစ်ဖြစ်ကျွန်တော်အထူးသဖြင့်သမ္မတရုံးပေါ့နော်ဒီဇီလင်စကီရုံးထိုင်တဲ့နေရာကိုတော့ဒုံးကျည်ပိုင်းနဲ့ပြစ်တာတိတ်မတွေ့ရဘူးပေါ့နော်အဲ့လိုအခြေအနေပါခင်ဗျဟုတ်အဲ့နဲ့ဆက်ဆက်ပြီးတော့ကြည့်လိုက်မယ်ဆိုရင်တော့ဇီလင်စကီကတော့စစ်ဖြစ်နေတယ်ဆိုရင်သူကလှုပ်ရှားလို့ရတယ်တွာလာနေတယ်ပြောင်းပြန်ပါတော့ရုရှားသမ္မတပူတင်ကတော့ဒီနှစ်ထဲမှာနိုင်ငံခြားခီးဆိုတာတွာလို့မရပါဘူးတွာလို့မရဘူးဆိုတဲ့သူကိုယ်တိုင်တွာဖို့မရွေးချယ်ပေါ့နော်ဥပမာအရေးကြီးပါတယ်ဆိုတော့သူကိုယ်တိုင်အလေးထားပါတယ်ဆိုတော့ BRICS ဆိုတဲ့အစည်းအဝေးပေါ့နော်တောင်အာဖရိကမှာလှုပ်သွားတယ်သူမတက်ဘူး online နေပဲတက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူကတရားရုံးကနေပြီးတော့ ICC ပေါ့နော်အဲ့ဒါကတော့သူ့ကို
ဖမ်းမိတ်ထုတ်လိုက်တယ်အဲ့ဒါဒီတော်တော်လေးကိုအရေးပါတဲ့ကဏ္ဍတစ်ခုနော်ဖမ်းတာမဖမ်းတာအကြောင်းအဲ့ဒီနိုင်ငံပေါ်မှာမူတည်တယ်ဒါပေမဲ့သူကိုယ်တိုင်တော့သွားဖို့မရွေးချယ်တော့သွားဖို့ကလည်းခတ်သွားတယ်တချို့အစည်းအဝေးတွေအကြောင်းသူတမင်သူနိုင်ငံရေးဝန်ကြီးပေါ့နော်ရုရှားနိုင်ငံရေးဝန်ကြီးပဲသူကိုယ်စားလှုပ်ပေးတယ်တကယ်တကယ်တမရပူတင်ဆိုတာဒီစစ်မဖြစ်ခင်အချိန်တွေကနှစ်တည်းဆိုလို့ရချင်းတနေ့တနေ့ကိုနိုင်ငံပေါင်း20လောက်ကသူအနည်းဆုံးခီးသွားတာပါအစီအပုံမှန်များစွာကသူကသွားတက်တာပါဒါပေမဲ့ဒီနေ့မှာတော့တခြားနိုင်ငံကြောက်တော့ခီးမထွက်ဘူးပေါ့နော်သူနိုင်ငံပြည်တွင်းမှာပဲနေနေဒါပေမဲ့တကယ်တကယ်ပူတင်တက်မယ်ဆိုလို့ရှိရင်တက်လို့ရတဲ့အစီအွေတွေလည်းအများကြီးရှိပါတယ်ဥပမာဒီ American နိုင်ငံ New York မှာလုံးမဲ့ကုလသမဂ္ဂအထွေထွေညီလာခံဆိုရင်သူတက်မယ်ဆိုရင်တက်လို့ရပါတယ်သူတက်ပြီးတော့ဒီစင်ပြင်းထက်မှာတက်ပြီးတော့သူဘလို့ကျင်ဆိုင်နေရသူ့အယူဆဘလို့ပါသူယုံကြည်တာဘလို့ပါဆိုပြောချင်တာလည်းပြောခွင့်ရမှာအဲ့ဒါတည်ကြပါတယ်သူအတအန်ဒီရဲ့သူ့လုံခြုံရေးတော့ကိုအမေရိကန်နိုင်ငံတာဝန်ယူပေးမှာပါအဲ့တော့သူ့ကိုဘယ်လိုမှဒီစီဝေးကာလအတွင်းမှာတော့ရန်ရှာလို့မရအောင်နောက်တစ်ခါအမေရိကန်ရဲ့သူ့ရဲ့နေမြေထဲမှာဘယ်လိုမှဖြစ်ခံမှာမဟုတ်တခုခုသူ့အန်ဒီရဲ့တက်မတက်ကတော့မသိကြဘူးဒါသူ့ရဲ့ရွေးချယ်မှုပဲပေါ့နော်တက်မယ်ဆိုရင်တက်လို့ရအောင်ပေါ့နော်နောက်တစ်ခါတရုတ်နိုင်ငံရဲ့တမရဆိုလည်းအဲ့လိုပဲရှီကျင်းမင်းဆိုလို့ရှင်လား G20 အစီအွေကအရေးပါတယ်ဆိုပေမဲ့သူကမတက်ပါဘူးဘာလို့ဆိုလက်ရှိအချိန်မှာသူ့ရဲ့ပြည်တွင်းအရေးအားပို့ပြီးတော့ဂရုစိုက်ရမယ့်အခြေအနေသူ့ရဲ့ပြည်ထောင်ပို့ပြီးတော့သတိထားရမယ့်အခြေအနေအားကြောင့်မို့နိုင်ငံခြားမသွားဘဲနဲ့သူ့ပြည်ထဲမှာပဲနေဖို့သူကဆုံးဖြတ်ခဲ့တာပေါ့နော်ဟုတ်ပြီအဲ့မှာ G20 အစည်းအဝေးနဲ့ပတ်သက်လို့ဆက်ပြီးတော့ပြောရမယ်ဆိုရင်တော့ခေါင်းဆောင်ပြီးတော့ကျင်းပတာဒီနှစ်မှာအိန္ဒိယနိုင်ငံမှာအိန္ဒိယနိုင်ငံအထူးသဖြင့်ဘာလို့ပြသွားလဲဆိုတော့ပုံမှန်ဆိုလို့ရှိရင်နိုင်ငံတွေရဲ့ကိုယ်စားလှယ်တွေရဲ့ရှေ့မှာနိုင်ငံနာမည်ပါတာဥပမာဂျပန်ဆိုဂျပန်အမေရိကန်ဆိုအမေရိကန်ပြင်သစ်ဆိုပြင်သစ်ပြည်ထိုင်ဆိုပြည်ထိုင်ပေါ့နော်နာမည်တစ်စိတ်တုံးလေးတွေချတာဥပမာသူကအိန္ဒိယနိုင်ငံရဲ့ရှေ့မှာကျအိန္ဒိယလို့မချတာပေါ့ဘလို့ချတာဆိုဘာရတ်ဆိုပြီးတော့ချတာပါအဲ့မှာလူတွေကဟာဘလို့ဖြစ်တာလဲနာမည်ပြောင်းသွားတာလားဆိုတော့အဲ့မှာသူတို့ကအိန္ဒိယနေပြီးတော့ဒီအနေပတ်သက်လို့လက်ရှိအချိန်မှာတော့အငင်းခုန်ဖြစ်နေစေပဲအိန္ဒိယဆိုတာတုံးမလားဒါမှမဟုတ်ဘာရတ်ဆိုတာတုံးမလားပေါ့နော်သူဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ကြည့်လိုက်မယ်ဆိုရင်အိန္ဒိယရဲ့ဖွဲ့စည်းပုံမှာကျတော့နှစ်မျိုးလုံးတုံးတာပါဘာရတ်ဆိုတာကျတော့အရင်တော့နာမည်အိန္ဒိယဆိုတာကျတော့အဓိကအဖြစ်ကျအင်္ဂလိပ်တွေခေါ်တဲ့အခေါ်ဝေါ်ပေါ့နော်နိုင်ငံတကာမှာတော့အိန္ဒိယဆိုပဲတည်ကြတာဒါမှမဟုတ်ဘာရတ်ဆိုတာသူတို့ပြည်တွင်းမှာဟိန္ဒူဘာသာစကားနဲ့သူတို့အကုန်လုံးတည်ကြတယ်နားလေကြတယ်ပေါ့နော်အဲ့တော့ဒီတစ်ခေါက်ဒီဒီချိန်မှာတော့မဟုတ်ငါတို့တွေကဒီကိုဘာသာစကားနဲ့ကိုနိုင်မယ်ကိုကပြန်ပြောင်းပြီးတော့သုံးသင်းတယ်ဘာဖြစ်လို့ဆိုအိန္ဒိယဆိုတာဒီငါတို့နေချဲခဲ့တဲ့သူတွေဗြိတိရှားကောင်တွေသုံးတာအဲ့တော့ငါတို့အဲ့ဒီမသုံးချင်ငါတို့ကိုပိုင်နာမည်နဲ့ဘာရတ်ဆိုတာပဲပြောင်းသုံးမယ်ဆိုပြီးတော့ဒါသုံးသင်းတယ်ဆိုပြီးတော့ပြောတဲ့သူတွေလည်းရှိတယ်ဒါတချို့ကကြောင့်မဟုတ်ဘူးလက်ရှိချိန်မှာတကဘာလုံးမှာအိန္ဒိယဆိုပြီးလူကသိနေတယ်ဥပမာပစ္စည်းဆိုရင် made in india ဆိုပြီးတော့ခုချိန်ထည့်ထားတယ်အဲ့ဒါကို made in bharat ဆိုပြီးတော့ထပ်ပြီးနာမည်ပြောင်းလိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲတို့ကအိန္ဒိယအစားအစာပေါ့နော်စားသောက်စင်တွေတကဘာလုံးမှာဖွင့်လာကြတယ်။နာမည်ကအိန္ဒိယအစားအစာဆိုပြီးရေးတာ။အဲဆိုဘတ်အစားအစာဆိုပြီးတော့ပြောင်းလိုက်မယ်ဆိုရင် okay ဘလိုတွေဖြစ်သွားမလဲပေါ့နော်။အဲ့တော့အကုန်လုံးတော့လိုက်ပြောင်းလို့မရအောင်။ဒါပေမဲ့ပြောင်းနေတဲ့သူတွေကလည်းခံနိုင်မှာမဟုတ်ဘူး။ပြောင်းသင့်တယ်ဆိုပြောရရှိပါလား။တို့ကသူတို့ပြောတဲ့ဥပမာတွေမှာမြန်မာနိုင်ငံလည်းပါသွားတာ။ဘာဖြစ်လို့လဲဆိုတော့လေမင်းတို့အခြားနိုင်ငံမကြည့်နေပါနော်။မြန်မာတို့သတိလင်္ကာတို့ကြည့်ပေါ့နော်။သတိလင်္ကာဆိုအရင်တော့စီလွန်လို့ခေါ်တော့ပေါ့နော်။တော်စီလုံးမြန်မာကျတော့ဘာမာပေါ့နော်အဲ့တော့မင်းတို့ဘာမာရောစီလုံးတော့နေပြီးတော့မြန်မာရောတီးလင်ကရောဖြစ်သွားပြီသူတို့ကပြောင်းသွားပြီငါတို့လည်းဘာလို့မပြောင်းအောင်မလဲသူတို့ကပြောင်းသေးတာပဲပြောင်းလို့လည်းရတာပဲဆိုပြီးတော့အာပြောင်းမှုစူးစမ်းနေကြတာပေါ့နော်ဒါပေမဲ့တကယ်တကယ်တရားဝင်ပြောင်းနေဆိုရင်တော့မှတရားဝင်အခေါ်အဝေါ်အဖြစ်ပြောင်းတာတခုတည်းနဲ့ကျောတကဘာလုံးကဘယ်လိုတုံ့ပြန်မလဲဆိုတော့ဆက်ပြီးတော့ကြည့်ရမှာပါတကဘာလုံးအကုန်လုံးကသူ့ကိုလိုက်ပြီးတော့ဘာရက်လို့ပြောင်းခေါ်ပေးမလားဒါမှမဟုတ်အိန္ဒိယလို့ပြောင်းခေါ်မလားဆိုတော့ဆက်ပြီးတော့စောင့်ကြည့်မယ့်အရာတခုပဲပေါ့နော်အဲ့တော့အခုမှစတာမကြသေးတဲ့ကြောင့်ရှစ်ဆက်နည်းနည်းလေးဆက်ပြီးကြည့်ရမှာပေါ့နော်အချင်းလေးကိုနောက်တစ်ခုကတော့တရုတ်နိုင်ငံမြေပုံအကြောင်းပါတရုတ်နိုင်ငံကသူ့နိုင်ငံမြေပုံအစ်စ်ကိုထုတ်ပြန်လိုက်တယ်နှစ်တိုင်းထုတ်ပြန်နေကြပဲဒါပေမဲ့ဒီနှစ်ထုတ်ပြန်လိုက်တဲ့မြေပုံကိုကြည့်လိုက်တဲ့အချိန်မှာအငင်းပွားစရာတွေဖြစ်လာဘာဖြစ်လဲဆိုအရင်တော့ကသူ့နဲ့နေမြေအငင်းပွားတဲ့နေရာဒေသတွေရှိတယ်အဲ့ဒီအားလုံးသူ့ရဲ့မြေပုံထဲမှာသူ့ပိုင်ဆိုင်တဲ့နေရာသူ့နေရာပါဆိုတော့ထည့်ပလိုက်အဲ့ဒီမြေပုံနဲ့ပတ်သက်ပြီးတော့ကိုယ်နိုင်ငံမြေပုံကိုကိုထုတ်ကြရတာပါအဲ့ဒီဆက်ဆက်လိုက်ပြီးတော့ကမ္ဘာမြေပုံဖြစ်သွားတာပေါ့နော်ဟုတ်ပြီကိုယ်နိုင်ငံမြေပုံကိုထုတ်မယ်ဆိုရင်ဒီနိုင်ငံတမိုင်းကြောင်းနောက်တစ်ခါသူအဲ့နိုင်ငံဤပညာအထူးသဖြင့်ဂျိုရူးတွေပါနဲ့နေမြေကဘယ်လိုရှိလဲနေနမိတ်ကဘယ်လိုရှိလဲအဲ့လိုအကြောင်းအရာတွေကိုသိကြစနစ်တကျသူတည်တနာလုပ်ပြီးတော့မှမြေပုံဆိုတာဆွဲကြတာပါအဲ့တော့ဒီတရုတ်နိုင်ငံဆိုတာတခြားနိုင်ငံတွေနဲ့နေနမိတ်အပြင်ဆက်ဆက်နေတဲ့နေရာဒေသတွေလည်းရှိတယ်ကျောင်းနဲ့လည်းမြန်မာနိုင်ငံနဲ့လည်းဆက်ဆက်တာပေါ့နော်အဲ့ဒီမှာအိန္ဒိယနဲ့ဆိုရင်အရင်တော့စစ်ပွဲတော်ဖြစ်ဘူးလေနေစမှာအငင်းပွားပြီးတော့နေမြေအငင်းပွားတာပေါ့နော်အခုချိန်လေးလည်းအဲ့နေရာဒေသတွေကသီးသီးခြားတိတိကျကျသတ်မှတ်ထားမှရှိဘူးဒါပေမဲ့စစ်တော့ဖြစ်မနေတော့ဘူးတစ်ဖက်နဲ့တစ်ဖက်နဲ့အမြဲတမ်းသတိထားပြီးစောင့်ကြည့်နေကြတာဒါပေမဲ့ဒီချိန်မှာတရုတ်ကဘာပြဿနာမှမရှိတော့ငါတို့ကငြင်းငြမ်းသွားပြီတပ်ပွဲတွေလည်းဖြစ်ဆောင်မလို့တော့ဒီနေရာဒီငါးနေမြေဖြစ်သွားပြီအဲ့လိုချိန်ညာလိုက်ပြီးတော့မြေပုံအဲ့လိုထုတ်လိုက်အဲ့တော့အိန္ဒိယဘက်ကကြည့်မယ်ဆိုလို့ရှိရင်ဟာဒါမတရားဘူးတကယ်လို့ဝင်ပြီးတော့တိုက်မယ်ဆိုဘာဖြစ်လာမလဲဆိုအိန္ဒိယကျူးကျော်တယ်ဖြစ်သွားမှာအဲ့လိုအခြေအနေမျိုးရအောင်တော့တမန်ကဖန်တီးရတာပါ
တရုတ်ဆိုတာလည်းတကယ်လို့များဒီတရုတ်နဲ့အိန္ဒိယနေဆက်မှာအိန္ဒိယဘာမှမပြောတော့ပြဿနာမရှာတော့ဆိုအဲ့နေဆက်မှာစောင့်နေရတရုတ်တပ်တွေကထိုင်ဝမ်သွင်းမယ်ဆိုလို့ရှိရင်ထိုင်ဝမ်ဘက်အချောင်းရှုပ်ပြောင်းလို့ရတာပေါ့နော်တပ်တွေကိုနေရာရှုပ်လိုက်လို့ရတယ်တရုတ်အကြမ်းအဲ့လိုမျိုးကြီးတော့နောက်တစ်ခါအငင်းပွားတာကြီးကြီးရဲ့တစ်ခုကတော့ဘာလဲဆိုတော့ရုရှားနိုင်ငံမှာသူသဖြင့်အရင်တော့ဆိုလို့ရှိရင်အဲ့လုံခဲ့15နှစ်လောက်တည်းကအဲ့နေရာနဲ့ပတ်သက်လို့ဒါဆိုမက်ချက်တခုချလိုက်တာပေါ့နော်ပထမအငင်းပွားတယ်ရုရှားနဲ့တရုတ်ကဆက်ဆက်နေအောင်အဲ့တော့သူအဲ့နေရာပါလဲဆိုတော့ဒီမြစ်ဝိုင်းနဲ့မြစ်ကျွန်းလောက်နေရာမျိုးလေးပေါ့နော်ဒီမြစ်နဲ့ပတ်ပတ်လည်မှာဝိုင်းလာအဲ့ကျွန်းလေးမှာအငင်းပွားနေတယ်နောက်ဆုံးကဲရုရှားတဝက်ယူတရုတ်ကတဝက်ယူမတရုတ်တဝက်ပိုင်နေဆိုပြီးတော့ခွဲခြားလိုက်ကြတာအဲ့လိုဖြစ်သွားအဲ့တို့ကြောင့်ပြဿနာမရှိပါဘူးတဖြည်းဖြည်းနှစ်ပေါင်းများစွာနေလာနောက်အခုချိန်မှာတရုတ်ကနေပြီးဒီကျွန်းတစ်ခုလုံးငါတို့တရုတ်ပိုင်နေဆိုပြီးတော့ပြောတာဘာဖြစ်လို့အဲ့လိုပြောလဲဆိုတော့ယုံကြည်မှုရှိနေပြီအင်းဒီမရှိသောရုရှားဒီလက်ရှိအချိန်မှာအခြေအနေမကောင်းတော့ယူကရိန်းနဲ့တိုက်နေရတယ်အဆင်မပြေဘူးသူဒီပုံကျင်နိုင်ငံတွေနဲ့အဆင်ပြေပြေအထူးသဖြင့်တရုတ်နဲ့တည့်အောင်နေမှာမဟုတ်ရင်ဒီအချိန်တွေမှာတရုတ်ကိုဘာမှအကြီးအကျယ်ပြန်ပြောလို့မရရန်ဖြစ်လို့မရအောင်အဲ့လောက်အားရမရှိဆိုတော့တရုတ်ကတည်အဲ့ဒါကြောင့်ဒီနေရာငါအပိုင်မဲဆိုတော့လုပ်ပလိုက်တယ်ဂျပန်နေကတော့အရင်တည်းကအငင်းပွားနေတဲ့ကျွန်းနေရှိတယ်ဒါပေမဲ့ရှင်းမလို့ဆိုကျွန်းကျွန်းလို့သာပြောတာလူနေတဲ့ကျွန်းမဟုတ်ပါဘူးလူမနေပါဘူးကြောက်ဆောင်ပုံစံမျိုးလေးတွေပါကဲဘာဖြစ်လို့အငင်းပွားလဲဆိုဒီမှာတဘာဝတည်ရန်စာတာရှိလားဆိုတဘာဝတည်ရန်စာတာတော့မရှိဘာလို့ဆိုနိုင်ငံရေးတိတ်ခါတော့နောက်တခါဒီရန်နဲ့ပတ်သက်လို့ကျွန်အဓိကအဖြစ်ဟောတမိုင်းကြောင်းရဒီနေရာလေးငါတို့ပိုင်ခဲ့တယ်အဲ့တော့ဒီချိန်မှာငါတို့ကပိုင်တယ်နောက်တခါအငင်းပွားပြီဆိုရင်နိုင်ငံအချင်းချင်းကျွန်အင်အားတအားကွာတယ်ဆိုရင်တစ်ဖက်ကအလျှော့ပေးတယ်အင်အားမတင်းမင်းကြီးဆိုရင်မလျှော့ဘဲနဲ့အငင်းပွားတယ်အဲ့ဒီသဘောတွေပဲပေါ့နော်ဟုတ်ပြီနောက်တော်တော်များများသတိထားစရာအကြအပါလဲဆိုတော့ကျွန်တရုတ်ကယူမြေပြင်မဟုတ်ဘဲနဲ့ရေပြင်မှာလေးတော့မြေပုံပါတာရေပြင်းငါတို့ပိုင်နေပြီရေပြင်းမြေပုံမှာတရုတ်ကဆွဲလာအဲ့ဒါကိုနာမည်ကြည့်တာပါဆိုတော့9 dash line လို့ခေါ်တော့ဗောနော်သူကဒီ dash line လေးကိုကိုကူအရင်တော့ဆွဲတာအာငါတို့ရဲ့ပိုင်နေရပါတောင်တရုတ်ပင်လေဗောနော်အဲ့မှာဒီတစ်ခေါက်ကြောက်ပါဖြစ်ဆိုတော့10 dash line ဆိုတော့ဖြစ်သွား dash တစ်ခုကဘယ်နေရာမှာပို့လာလဲဆိုတော့ထိုင်ဝမ်ရဲ့ဘေးနားလေးမှာပို့လာတာပါအရင်နေ့ကလည်းထိုင်ဝမ်သူတို့ပိုင်နေဆိုမှပို့ပြီးတော့တိတိကျကျထိုင်ဝမ်သူတို့ရဲ့မြေပုံထဲမှာပင်လယ်ရေပိုင်နဲ့ထင်မို့တိတိကျကျထည့်လိုက်တာပါဘလောက်တောင်သူ့ရဲ့ဒီရေပိုင်နဲ့တည်းကဆွဲထားလဲဆိုတော့ဒီတခြားနိုင်ငံတွေပေါ့နော်အရှိတောင်အရှာနိုင်ငံတွေဖြစ်တဲ့ကျွန်ဗီယက်နမ်တို့ဖိလစ်ပိုင်တို့နောက်တခါကျွန်မလေးရှားတို့အဲ့လိုဘရူနိုင်းတို့အဲ့လိုနေရာဒေသတွေရဲ့ဒီရေပြင်ပေါ့နော်စီးပွားရေးပိုင်နဲ့ကိုပါတရုတ်ကမဟုတ်ငါတို့ပိုင်တဲ့နေရာဆိုပြီးတော့ဆွဲထားပါအဲ့တော့ကျန်တဲ့နိုင်ငံတွေကအရင်တော့တရားရုံးသွားတိုင်တယ်ဖိလစ်ပိုင်တို့ပေါ့တော့ဆိုရင်တရားရုံးကသွားတိုင်တယ်ဒါပေမဲ့နိုင်သွားတယ်ဒါပေမဲ့တရုတ်ကသဘောမတူအဲ့တော့အခုဆိုလို့ရှိလို့ရှင်လေရေပြင်မှာဖိလစ်ပိုင်ငါးဘန်းတင်ပေါ်တွေတွေ့ပြီဆိုလို့ရှိရင်တရုတ်ရေတက်ကနေပြီးတော့ကရေဒီပါနဲ့တော်တော်လေးကိုကျွန်မီးသက်ပိုက်လိုဟာမျိုးနဲ့ထိုးတာပေါ့နော်အဲ့လိုအခြေအနေကိုလောက်တာပါချက်ချင်းဒီနေရာကိုသူတို့ပိုင်တဲ့နေရာဆိုပြီးတော့နိုင်ငံတကာအသိမပြုမှာမဟုတ်ဒါပေမဲ့ရေရှည်ကြလို့ရှိရင်သူတို့ရဲ့ပိုင်တဲ့ဟာအသိမပြုလာတဲ့အဆင်ဖြစ်အောင်သူကစူးစမ်းမှာပါဘာဖြစ်လို့လို့ပြောရလဲဆိုတော့လွန်ခဲ့တဲ့နှစ်600လောက်ကိုသူကပြန်ပြီးတော့ကြည့်တာပါမင်းမင်းဆက်ပေါ့နော်အဲ့တော့ကကြတော့ဒီနေရာဒီတောင်တရုတ်ပင်လယ်တစ်ခုလောက်သူတို့ပိုင်တာအဲ့နေရာဒေသကျွန်းလေးတွေကသူတို့ကိုဒီတရုတ်ပြည်မှာယူအခွန်ဆက်သားရလက်ဆောင်ပစ္စည်းတွေပေးရအဲ့လိုအခြေအနေအဲ့လိုတမိုင်းကြောင်တရုတ်ကပြန်ပြီးတော့ပြောတာပေါ့နော်အဲ့တော့နှစ်ပေါင်းတော်တော်ကြာခဲ့ပြီဆိုပေမဲ့အခြေအနေတွေပြောင်းလဲနေပြီဆိုပေမဲ့တရုတ်ကတော့အဲ့ဒီအချက်ကိုသူကလက်ရှိချိန်ထိခိုင်ခိုင်မာမာကင်နာတော့မယ်ပေါ့နော်ကျွန်တော်ကလည်းအဲ့ဒီနေရာမှာသူကျွန်းအတူတွေစောက်တယ်တဖြည်းဖြည်းစောက်နေတဲ့ဘလောက်တဖြစ်သွားပြီဆိုအခုဆိုလို့ရှိရင်စစ်စခန်းအဆင့်တိဖြစ်သွားပြီတရုတ်ရဲ့စစ်လေယာဉ်တွေဆင်းတယ်နောက်တစ်ခါအရေးကြီးတဲ့ကျွန်တော်စစ်လက်နက်ပစ္စည်းတက်ဆင်နေတဲ့အခြေအနေတကူတော့တရုတ်ကလုံနေတယ်။အဲ့လောက်တော့မဟုတ်ဘူး။နောက်တစ်ခုကကျတော့ဒါသူ့ရေပိုင်နဲ့ဖြစ်သွားမယ်ဆိုလို့ရှိရင်တကယ်လို့များတင်မိုးတွေပါလဲဝင်လာမယ်ဆိုရင်တင်မိုးတော့တည်တာပါလဲဆိုတော့တခြားနိုင်ငံတင်မိုးလာမယ်ဆိုရင်အလံလေးထောင်ထားရအဘယ်နိုင်ငံပေါ့နော်။ဥပမာပြင်သစ်ကလာလာ UK ကလာလာလာဘယ်နိုင်ငံကလာလာပေါ့နော်။အလံနဲ့တည်တာမတည်တာလားမမြင်ရတာပါဆိုရင်ငုတ်တင်မိုးတွေပါ။ရင်ငုတ်တင်မိုးတွေဆိုလို့ရှိရင်ကျွန်တော်လက်ရှိချိန်မှာတော့အမေရိကန်ရင်ငုတ်တင်မိုးတွေတောင်တရုတ်ပင်လယ်ထဲမှာရှိရဆိုပြီးပြောကြတာပေါ့နော်။တရုတ်ကဟုတ်ပြီငါတို့ရင်ငုတ်တင်မိုးလဲအောက်မှာတော့မယ်ဒါပေမဲ့ဒီရေပိုင်နဲ့ကငါတို့ပိုင်နေဖြစ်တယ်မင်းတို့တွေကရင်ကိုတင်မို့ဒီနေရာလာမယ်ဆိုငါပိုင်နေဖြစ်တော့ကျွန်တော်အကုန်လုံးအပေါ်တက်ဘယ်နိုင်ငံတင်မို့ပါဆိုပြီးသူတို့အကြောင်းကြားအဲ့လိုပုံစံမျိုးပေါ့နော်လက်ရှိချိန်မှာဒီတရုတ်ရဲ့ပြောတဲ့ဟာလို့မလိုက်နာကြသေးဘူးဆိုပေမဲ့တဖြည်းဖြည်းရေရှည်မှာတရုတ်ကအဲ့ဒါကိုတင်းတင်းကြပ်ကြပ်သူကလှုပ်လာမှာပါအင်အားကြီးမားလာနေများပို့ပြီးတော့အာဏာသုံးပြီးတော့သူ့ရဲ့ဒီကြီးမားလာတဲ့အင်အားကိုအသုံးချပြီးတော့အနိုင်ကျင့်မဲ့ပုံစံမျိုးပေါ့နော်ဘာလို့ဆိုဒီဖိလစ်ပင်းတို့ပါလို့ဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်အမေရိကန်စစ်ကန်ရှိတယ်နော်တမန်ဒူတာဒီလက်ထက်မှာကျတော့သူကကြဘယ်လိုစဉ်းစားလဲဆိုတော့ဟုတ်အမေရိကန်နဲ့ပေါင်းတာတဲ့ဆန်ငါတို့တရုတ်နဲ့ပုံနေတယ်တရုတ်နဲ့ပေါင်းတာပိုအဆင်ပြေတယ်ဆိုပြီးတရုတ်နဲ့တော့ပေါင်းတာအမေရိကန်စစ်စခန်းတွေကဖိလစ်ပိုင်တွေစုခွာသွားတာဒါပေမဲ့ဘာဖြစ်လာလဲဆိုတော့တရုတ်နဲ့အဲ့လောက်ကြီးတကယ်တကယ်အဆင်မပြေဘူးတရုတ်ကအနိုင်နေနေကျင့်လာအဲ့တော့အခုလက်ရှိတမန်လက်ထက်မှာကျတော့အမေရိကန်နဲ့ပြန်ပြီးတော့အဆင်ပြေအောင်နောက်တစ်ခါအမေရိကန်မှာတချို့ကျွန်းတွေမှာစစ်စခန်းတွေပြန်ပြီးတော့ချလို့ရအောင်ဆိုပြီးတော့ညှိနှိုင်းတာလည်းအများကြီးရှိတာပေါ့နော်ဒါတော့ဒီမြေပုံအတင်းနဲ့ပတ်သက်လို့ကန်ကွက်တဲ့နိုင်ငံတွေရှိတယ်လို့တချို့ကလည်းဒါတင်းကြီးခံပြီးတော့တေးဝဲဒါလုံနေကြပုံစံမဲဆိုပြီးတော့ဘာမှထုတ်မပြောနိုင်ငံတွေလည်းရှိတာပေါ့နော်ဟုတ်ပြီအဲ့ဒီမှာ
မြေပုံနဲ့ပတ်သက်လို့ပေါ့နော်ဆက်ဆက်ပြီးတော့ဘူဒရာရစီရပါတော့တခြားနိုင်ငံတွေမှာရောမြေပုံကိုဘယ်လိုမျိုးဆွဲကြလဲဘသူတွေကတာဝန်ခံပြီးတော့ဆွဲတာလဲနောက်ကဘယ်နှကျင်းအောင်ထုတ်နေလဲဆိုတော့လိုက်ပြီးလေးလာကြည့်တော့သူတို့ကျွန်ဂျပန်နိုင်ငံပေါ့နော်ဂျပန်နိုင်ငံကတစ်နှစ်ကိုမြေပုံကဒီတမန်အရက်သားသုံးမြေပုံပေါ့နော်တစ်နှစ်ကို၄ချိန်ထုတ်ပါလေတဲ့၄ချိန်ပြင်လာပေါ့နော် update လုပ်ပြီးတော့ထုတ်ပေးဘာဖြစ်လို့၄ချိန်ထုတ်ဆရာလို့လားဆိုတော့သူတို့ကတော့ဒီတနေရာမှာ highway လမ်းအသစ်တွေဖောက်လိုက်ပြီဒီလမ်းဆက်ပြီးတော့သုံးလို့ရပြီဆိုမြေပုံထဲမှာထည့်လိုက်တယ်နောက်တစ်ခါတရားတွေစောက်ထားတယ်မြေပုံထဲမှာထည့်လိုက်တယ်ဟာနောက်တစ်ခါဒီလမ်းကပြင်လိုက်ပြီဒီလိုဖြစ်သွားပြီဆိုလို့ရှိရင်မြေပုံထဲမှာထည့်လိုက်အဲ့လိုမြေပုံပြင်တာပေါ့တစ်နှစ်ကို၄ချိန်လောက်အသစ်ပြန်ထုတ်ပေးတာပေါ့နော်အဲ့ဒါမြေပြင်ပေါ်မှာရှိတဲ့မြေပုံပေါ့နော်နောက်တစ်ခုကကျတော့ပင်လယ်ဘိုင်းဆိုင်မြေပုံပေါ့နော်အဲ့ဒါကျတော့ကျွန်တော်ဒီကန်းကြီးစောက်တက်ကကျွန်တော်အဲ့ဒါဆွဲပါတယ်ကန်းကြီးစောက်တက်ဆိုရင်ကျွန်တော်ရုတ်တရက်စစ်တပ်အောက်မှာလို့ထင်ထင်ပါစစ်တပ်အောက်မှာမဟုတ်ပေါ့သူကတက်တက်ပါတခြားဝန်ကြီးဌာနလောက်အောင်မှာရှိရပါတော့နော်တော့ရေပြင်ဘိုင်းဆိုင်အနေနဲ့မိတ်နဲ့ပတ်သက်လို့သူကမြေပုံတွေဆွဲပြီးထုတ်ပေးတာပေါ့နော်ဟုတ်ပြီအဲ့ဒီမှာအပြင်ကိုမထုတ်ပေးတဲ့မြေပုံနောက်တစ်ခုရှိပါတယ်အဲ့တော့စစ်တပ်ကထုတ်တော့ပါဂျပန်ကိုပိုင်ကာကွယ်တပ်ကထုတ်တဲ့မြေပုံအဲ့ဒါအပြင်းလို့မပြောက်ဘူးသူတို့မြေပုံပို့ပြီးအသေးစိတ်ပါအနုစိတ်ပါသူဘလို့ဆွဲထားရလဲဆိုတော့လေကျွန်တော်တင်ကားတွေသွားလို့ရတာဒီမြေပြင်ကမြေပြင်အပြော့မှာဘလို့ရှိလဲလမ်းကျယ်ဘလို့ရှိလဲနောက်တစ်ခါဟယ်လီကော်ပတာဆင်းလို့ရမယ်လားဆင်းမယ်ဆိုလို့ရှိရင်ဘလို့ကွင်းမှာဆင်းလို့ရမလဲနောက်တစ်ခါတစ်ပင်တွေကဘလို့ကွင်းနေလဲနောက်တစ်ခါမြေကွင်းတွေကိုဘယ်ဆောက်ရရဘလို့ကွင်းနေလဲအဲ့ဒါစစ်ဖြစ်မယ်ဆိုလို့ရှင်ဘယ်နေရာတွေမှာအရေးပေါ်ဆင်းသက်လို့ရအောင်လဲလေးနေပါရဲအစားအဲ့လိုနေရာတွေတော့ကြည့်ပြီးတော့မြေပုံတော့အများအမ်းတော့လေ့လာပါဘောနဒီမြေပြင်မှာတိုက်ထောင်ပွင့်ရလို့တဲ့နောက်ကဂျူရူကနေတဆင်လဲသူကကြည့်ပြီးတော့မြေပုံနဲ့ပတ်သက်လို့ဒါတော့အပြင်ကိုမဖြတ်မိမယ်စစ်တပ်ထဲကမြေပုံနေရလားအများအမ်းသတိထားပြီးတော့အစ်စ်စ်တွေသူကဆွဲနေတာဘောနအဲ့တော့မြေပုံနဲ့ပတ်သက်တဲ့ဒါတခြားနိုင်ငံလို့တဲ့အကြောင်းအရာလေးတွေဘောနနိုင်ငံလိုက်တော့ကွာတာဘောနပုံစံဟုတ်ပြီနောက်ထပ်အကြောင်းတစ်ခုကျွန်တော်ဆက်ပြီးတော့သွားလဲကြောင်းအဲ့ဒါကတော့မြောက်ကိုရီးယားနိုင်ငံရဲ့ခေါင်းဆောင်ကင်ဂျွန်ဝန်းရဲ့ရုရှားနိုင်ငံရဲ့ခီးစဉ်နဲ့ပတ်သက်လို့ပါဒီခီးစဉ်နဲ့ပတ်သက်ပြီးတော့ဒီကမ္ဘာလုံးကစိတ်ဝင်စားစောင့်ကြည့်နေကြပြီးတော့ကင်ဂျွန်ဝန်ရုရှားဘယ်လိုမျိုးဆက်ဆံလဲနောက်ကသူကဘယ်နေရာတွေကိုသွားတယ်ဘယ်သူနဲ့တွေ့တယ်ဘာတွေလုပ်ခဲ့တယ်အဲ့ဒါတွေကကျော်လုံးဝအကုန်လုံးကအသေးစိတ်စောင့်ကြည့်နေကြတာပါရှင်းပြောမယ်ဆိုလို့ရှင်ရုရှားသမ္မတပူတင်နဲ့ကင်ဂျွန်ဝန်နဲ့လက်ဆွဲနှုတ်ဆက်တဲ့အချိန်အားအစအတိအကျလိုက်ပြီးတော့ကြည့်ကြတာပါလွန်ခဲ့တဲ့ဒီ၄နှစ်လောက်ကပေါ့နော်2019တုန်းကသွားတော့ဆိုလို့ရှင်ကျော်လက်ဆွဲနှုတ်ဆက်တဲ့အချိန်မှာစက္ကန့်30လောက်ကြာတယ်ဒီချိန်မှာကျတော့44စက္ကန့်ကြာအဲ့လောက်ထိအသေးစိတ်ကြည့်ကြတာပါဒီခီးစဉ်အလောက်တော်စိတ်ဝင်စားခြင်းခံရတာပါအဲ့လိုချင်းနေမျိုးပါဟုတ်ပြီအဲ့ဒီမှာကျွန်တော်ဒီကင်ဂျွန်ဝန်ကဒီတောက်လျှောက်ပေါ့နော်ဒီ COVID-19 ပေါ့နော်ပန်ဒမစ်ကာလမှာလုံးဝနိုင်ငံခြားမတော်အပြင်းမထွက်ဘူးသူနိုင်ငံမှာပဲသူနေအဆက်အသွယ်လည်းမလုပ်ဘူးတခြားသူတွေလည်းအဝင်မခံဘူးသူနိုင်ငံတော့အဲ့လိုမျိုးနေဒါပထမဆုံးသူပြန်ပြီးတော့ထွက်တဲ့ခီးစဉ်ထူးခြားမှုတွေအများကြီးရှိနောက်တစ်ခါဒီခီးစဉ်ကအရင်တော့သူနိုင်ငံခြားမှာအကြိုက်မနေဘူးသူကဒီချိန်ကသူ့ခီးစဉ်မှာ600တောင်ကြာတော်တော်လေးကိုကြားတဲ့ခီးစဉ်ပေါ့နော်အဲ့တော့ဒီခီးစဉ်တစ်ခုလုံးခြုံငုံမှုလို့ပြောရမယ်ဆိုရင်တော့ဒါသူရဲ့ရွေချက်ရုရှားရဲ့ရွေချက်ကမြင်တာတော့ဗောနော်ဟုတ်ပြီအဲ့တော့ဆက်စားခြင်းမှာလူတော်များစိတ်ဝင်စားကြတာပါဆိုဘယ်လိုသွားလဲဗောနော်အာသူရဲ့အဖိုးတွေသူရဲ့အဖေလက်ထက်ကအတိုင်းမှာအာသူရဲ့ခြေရလိုက်ပြန်ပြီးတော့နင်းတာဗောနော်သူကယထားနဲ့သွားတော့ပါတခြားနိုင်ငံကောင်းဆောင်နေဆိုများသွားပြင်လေနဲ့သွားတာသူကလေရအန်ဒီရများလက်အခမ်းအသင်းပြစ်ချခံရမယ်စိတ်မချအောင်ယထားဆေးချဒီယထားကြီးကယထားနောက်တစ်ခါတုံတုံဒီအမြောင်းနဲ့လှမ်းပစ်တယ်ဆိုလို့ချင်းခံနိုင်ရရှိတယ်အဲ့လိုပုံစံမျိုးပေါ့နော်အဲယထားနဲ့သွားတယ်နောက်တစ်ခါယထားနဲ့သွားမယ်ဆိုရင်လုံချုံကြီးကအပြည့်အဝဒီတစ်ခုလုံးမှာသူနဲ့ပတ်သက်တဲ့သူတွေကြီးပါပဲတကယ်လုံချုံကြီးဆိုင်ရနောက်တစ်ခါလက်နက်တွေလည်းအများကြီးပါတယ်နော်အဲ့ဒီမှာဒီဟယ်လီကော်ပတာအသေးစားလေးပေါ့နော်အရေးကြောင်းဆိုရင်ဒီဟယ်လီကော်ပတာအသေးလေးနဲ့ထွက်ပြေးလို့ရအောင်ပေါ့နော်အဲ့လိုအခြေအနေဆိုအသေးစိတ်စီစဉ်နိုင်ကြတာပါဟုတ်ပြီအဲ့ဒါအသေးအထူးဆိုင်တော့မဟုတ်ပေါ့နော်ဟုတ်ပြီအမှထူးကြတာပါလဲဆိုတော့ဒီရုရှားနိုင်ငံကိုရောက်တဲ့အချိန်မှာသူ့ပုံမှာဆက်ဆံတဲ့ပုံစံမှာလုံခဲ့တဲ့၄နှစ်ကအားနဲ့လုံးဝကွဲသွားပါပြီ2019ကပေါ့နော်လွန်ခဲ့တဲ့အချိန်သွားတော့ဆိုလို့ရှိရင်သူကလာတဲ့အချိန်မှာသမရပူတင်နဲ့တွေ့ရပေါ့သူတရက်ဆောက်ရတာပါသူတမင်တကာတရက်ဆောက်ခံတာအဲ့လိုအခြေအနေမျိုးပါနောက်တစ်ခါဒီသူဖိတ်ခေါ်လိုက်တဲ့ဟာလည်းဒါစီဝဲဖိုရမ်လောက်ဟာမျိုးပေါ့နော်အဲ့လိုအခမ်းအနားကိုသူဖိတ်ခေါ်လိုက်တယ်နောက်ကအဲ့ဒီခမ်းအနားလို့နေရာဒီတက္ကသိုလ်ရဲ့အခမ်းအနားထဲမှာလောက်တာပေါ့နော်ဒီသူကနောက်ပေါ်ထိုင်နေဝင်လာရတာပါအရှိဘောကနေသူ့ကိုခေါ်လာတာမဟုတ်အဲ့လိုပုံစံမျိုးပါဒါသူလုံချိုးရေးရဆိုပြီးအကြောင်းပြတာပေါ့နော်ဒါပေမဲ့ဒီနေ့မှာအဲ့ဒါတွေအားလုံးပြောင်းပြန်ဖြစ်သွားပြီအဲ့တော့သမရပူတင်ကသူလန်တော့မှာလာပြီးတော့တွေ့တယ်မင်းတုံးစလာကိုသမရပူတင်ကကြိုပြီးတော့စောင့်တယ်အဲ့လိုအခြေအနေမျိုးပါဟုတ်ပြီအဲ့ဒီမှာဒီရုရှားသမရပူတင်ကဘယ်လိုနေရာတွေအဓိကထားပြီးတော့ပြသွားလဲဆိုတော့ရုရှားနိုင်ငံရဲ့ဒီမြန်မာတဲ့ဤပညာတွေပေါ့နော်မ
နောက်ကိုရီးယားမလုံနိုင်တဲ့နည်းပညာတွေကိုရုရှားနိုင်ငံမှာရှိတယ်ဆိုတာကိုဒီမင်းကပြတာသူရဲ့ရွေးချက်ကဘယ်လိုအပေးယူလုပ်မယ်ဆိုတဲ့ဘောပေါ့နော်ဟုတ်ပြီနိုင်ငံကဘယ်လိုမြင်ရလဲဆိုတော့ရုရှားသမ္မတပူတင်ကဒုက္ခရောက်နေလို့ဒီချိန်မှာတရုတ်ကိုပထမအားကိုးတယ်ဒါပေမဲ့တရုတ်ကအဲ့လောက်ကြီးအားမကိုးအောင်သူတောင်းနေတာမပေးဘူးလက်နက်တွေပါလေအထူးသဖြင့်စီအကူအညီတရုတ်ကမပေးဘူးအဲ့ဒါကြောင့်မို့မတက်တာအဆုံးသူအခက်အခဲဖြစ်နေတဲ့ကြောင့်ဒီမြောက်ကိုရီးယားနေပြီးတော့ဒီလက်နက်အကူအညီယူရမယ်ဆိုပြီးတော့နောက်လက်နက်အကူအညီတောင်းနေဆိုပြီးတော့တကဘာလုံးအဲ့လိုမြင်ရတာဟုတ်ပြီအဲ့ဒီမှာသူရုရှားနေပြီးတော့ပထမဆုံးဘာပြလဲဆိုတော့ဟုတ်ပြီသူနိုင်ငံမှာထုတ်တဲ့ကားထုတ်လို့ရတယ်သူကားထုတ်နိုင်တယ်အဲ့ဒါကိုပြတာကားဆက်ရုံပေါ့နော်ကားဆိုတာယူကားမဟုတ်ဘူးသူကတကယ်ကိုအမေရိကန်မှာသမ္မတစီးတဲ့ကားလိုမျိုးရုရှားသမ္မတစီးတဲ့ကားကလည်းဒီရုရှားနိုင်ငံပြည်တွင်းဖြစ်ဆိုတော့စပြီးတော့ပြတာအရင်တော့ဆိုတော့သူတခြားနိုင်ငံကားတွေတုံးတယ်နောက်ပိုင်းပြဿနာတွေဖြစ်လာတဲ့အချိန်မှာတခြားနိုင်ငံကားမရှိတော့ဘဲနဲ့ရုရှားနိုင်ငံကားဒါသမ္မတစီးတဲ့ကားဆိုပြီးတော့ပြတာပေါ့နော်သူတို့အစင်လာအရပါလို့ဒါကြွားတဲ့သဘောတွေလည်းပါတော့ဘူးနော်အမေရိကန်သမ္မတဒေါ်နယ်ထရမ့်လက်ဆက်တုံးလည်းအဲ့လိုပဲပေါ့နော်သူစီးတဲ့ကားကင်ဂျွန်အွန်ကိုမင်းကြည့်လို့ဒါငါစီးတဲ့ကားပဲဆိုပြီးတော့ကြွားတဲ့အချိန်လေးရှိအောင်နော်အမှတော့ပြဿနာအနေနဲ့ဖြစ်တော့ပါတော့နော်သမ္မတရဲ့လုံခြုံရေးဆိုင်ရာဒီအဖွဲ့တွေကတော်တော်မကြည်မနက်ဖြစ်ကြအောင်ဒေါ်နယ်ထရမ့်ကိုသမ္မတကားဆိုတာပြစရာမဟုတ်ဘူးပေါ့နော်ဘာလို့ဆိုတော့ဒါသူနဲ့မိတ်ဆွေမဟုတ်သေးတဲ့ရှင်းပြမယ်ဆိုရန်သူပဲရှိသေးတယ်ပေါ့နော်အဲ့ဒီအချိန်တော့အဲ့လိုလူကိုခေါ်ပြီးတော့ပြရလားဆိုတော့ဒေါသထွက်တော့ဒါတော့တစ်ချက်ပဲပြအောင်ပါဒါပေမဲ့ဒီအချိန်မှာတော့ရုရှားသမ္မတပူတင်အဲ့လိုမဟုတ်ကဲမင်းကားတွေပါလာတာဟုတ်တယ်ငါကားကိုစီးကြည့်ပါဆိုပြီးသူ့ရဲ့ကားတွေကိုသူစီးတဲ့ကားတွေကိုခိုးပြီးတော့ပြပြီးတော့အတူတူကားစီးကြတာပေါ့နော်ဟုတ်ပြီအဲ့လိုမျိုးလိုချင်တယ်ဆိုလို့ရှိရင်လည်းငါတို့နိုင်ငံဒီလိုမျိုးကားတွေထုတ်နေတယ်ဆိုပြီးတော့တခါလေးပြဆက်စားခြင်းပါဟုတ်ဆိုလက်ရှိအချိန်မှာမြောက်ကိုရီးယားစီးတဲ့ကားတွေကကျွန်တော်ဒီမာစီဒီတို့တကယ်ဟိုဥရောပကတကယ်ကောင်းတဲ့ကားတွေတော့မှားပြီးတော့စီးတာပေါ့နော်မှားတယ်ဆိုတာတရားဝင်မှာလို့မရခိုးပြီးတော့တွင်ရတာတခြားနိုင်ငံတွေကတစ်ဆင့်ဟုတ်ဆိုစီးပွဲပိတ်ဆို့မှုတန်ကြောင့်တရားဝင်ကားသွင်းလို့မရမြောက်ကိုရီးယားအဲ့လိုအခြေအနေပေါ့နော်အဲ့တော့အဲ့ဒါတွေပြတာနောက်တစ်ခါအဓိကအရေးကြီးတာပေါ့လဲဆိုတော့ဂျိုရုလွတ်တာမြောက်ကိုရီးယားအသေးအတန်အဲ့ဒီနည်းပညာကိုလိုချင်တာပါဟောဆိုနှစ်ကြိမ်ရှိပြီဂျိုရုလွတ်တာစစ်တပ်သုံးဝင်တော့ထောင်လိုင်းကြီးဂျိုရုလွတ်တာဒီလေးလတွင်မှာနှစ်ကြိမ်လွတ်တယ်နှစ်ကြိမ်လုံးပြုတ်ကြတယ်မအောင်မြင်ဘူးကတော့ဖြစ်သွားတယ်နောက်တစ်ခါအာကာသာတွေလွတ်တဲ့နည်းပညာတွေမှာလိုအပ်ချက်တွေအများကြီးရှိနေသေးတယ်အဲ့နယ်ပတ်သက်လို့ရုရှားတော်လို့ကျွမ်းကျင်တာထိတ်တန်းပေါ့နော်အောင်မြင်မှုကလည်းအများကြီးရှိတယ်သူတို့က AEC ပဲဖြစ်နေပြီအဲ့တော့ဒီလိုမျိုးနည်းပညာတွေရှိတယ်လို့သူကပြောတာအဓိကအဖြစ်ရုရှားလုံနိုင်တဲ့အရာတွေကိုလိုက်ပြတာအဲ့ကဒီတကအပြင်ဆက်ယုံဒီဆက်ယုံမှာဘလို့အရာတွေထုံနိုင်တယ်ဘလို့အချင်းနေရှိဆိုတော့သူကပြဒါပြတယ်ဆိုတဲ့အထိပဲဒီပေးမယ်ဆိုတဲ့အထိပဲမဟုတ်သေးပါဘူးလေဒါပေမဲ့တကယ်တကယ်တရားဝင်ပေးခွင့်လုံးဝမရှိပါဘူးဟောဆိုကုလသမဂ္ဂလုံခြုံရေးကောင်စီကနေပြီးတော့ကျွန်တော်ဒီအစည်းအဝေးမှာဆုံးမချက်ချတာတော်တော်လေးကိုကြားပြီးပါတော့မြောက်ကိုရီးယားကိုနျူကလ িয়ার ဆန်းသတ်မှုမလုပ်ပါနဲ့ဆိုပြီးတော့ဒါလည်းမရအောင်အဲ့ဆန်းသတ်မှုတွေလုပ်တယ်နျူကလ িয়ার ဆန်းသတ်မှုတွေလုပ်တဲ့ကြောင့်ပြစ်ဒဏ်ပေးတဲ့အနေနဲ့ပိတ်ဆို့မှုလုပ်တယ်ဆိုပြီးတော့အဲ့တော့ဒီနည်းပညာပိုင်းဆိုင်ရာတော့အကြံဉာဏ်ပေးတာအစကျွန်တော်စီးပွားဆိုင်ပိတ်ဆို့မှုတွေကအများကြီးလုပ်ခဲ့တာပါအဲ့တော့တော်လက်မှတ်ထိုးရတာကြတော့ရုရှားတရုတ်ကိုလက်မှတ်ထိုးရတာပါကျန်းနိုင်ငံတွေအပေါ်မှာပေါ့နော်လက်ရှိအချိန်ဒီကတော့သူအခုညီပေးလို့မရပါဘူးဘလို့ပဲဒီဂျိုရုလွတ်တဲ့နေနီးပညာရုရှားအကောင်ကတရားဝင်မြောက်ကိုရီးယားကိုပေးခွင့်မရှိပါဘူးဒါပေမဲ့ဘလို့ပေးမယ်ဘယ်အဆင့်လောက်ထိကိုပြောပြမယ်ဆိုတော့မသိဘူးပေါ့နော်ဘာဖြစ်လို့အဲ့လိုမျိုးပေးဖို့ညှိတာလဲဆိုတော့မြောက်ကိုရီးယားစီရင်နေပြကြီးလိုချင်တယ်လူလိုချင်တယ်လက်နက်လိုချင်တယ်အဲ့လိုအချိန်ကြီးကြောင့်ဟောဆိုစစ်ပွဲတွေရရှိကြမယ်ဆိုတဲ့အချိန်တွေပါယူကရိန်းစစ်ပွဲတွေရရှိတိုက်ရမှာပါတနစ်ထန်နဲ့မပြီးတော့ဒီနေ့ကျမှပြီးဘလို့မှမရှိအဲ့တော့ရရှိတက်လာမယ်ဆိုရင်စစ်လက်နက်လိုအပ်ချက်တွေအများကြီးရှိလာပြီမြောက်ကိုရီးယားနေသားလက်နက်ရမယ်ဆိုလို့ရှိရင်အဆင်ပြေနိုင်တယ်နောက်တစ်ခါအဲ့နဲ့ပတ်သက်လို့တခြားနိုင်ငံတွေတားလို့မရဘူးဆိုတော့တင်မုံနဲ့လာမှာမဟုတ်ဘူးသူကယထာလန်ရှိတယ်ဒါလန်နဲ့တင်လို့ရမယ်တင်မယ်ဆိုလို့ရှိရင်လည်းအပေါ်ကနေရောတောက်လျှောက်မြင်ရမှာပဲတေးကြပေါ့ဘာဖြစ်လို့ဆိုတော့ဒီစစ်လက်နက်ပစ္စည်းဆိုခီးတဲ့တင်တဲ့ပုံစံနဲ့ဒူးမမတူတာသူကအလေးချိန်နေနောက်တစ်ခါပုံစံတွေအဆောက်ပေါ့နော်ဟုတ်ပြီအဲ့ဒီမှာမြောက်ကိုရီးယားနဲ့ရုရှားဆိုတာနည်းပညာတအားကွာတာရုရှားခင်မီနီးပညာတွေနဲ့လက်နက်တွေထုံနိုင်တယ်ပုံစံမျိုးစုံထုံနိုင်တယ်မြောက်ကိုရီးယားဆိုအဲ့လိုအခြေအနေမရှိဘူးမလားလို့မြင်ကောင်းမြင်ပါပါဟုတ်ပါမြောက်ကိုရီးယားနဲ့ရုရှားအပြတ်သက်กว่าတယ်ဆိုပေမဲ့အရေးတော့အပြင်ကြည့်မယ်ဆိုလို့ရှင်မြောက်ကိုရီးယားစီတောင်ကိုရီးယားနဲ့အချိန်မြင့်စစ်ဖြစ်နိုင်တယ်အဲ့ကြောင့်သူ့မှာစစ်လက်နက်ပစ္စည်းအပြည့်စုံရှိတယ်ပြင်ဆင်ထားတယ်ကြီးစံတွေအများကြီးရှိတယ်ပေါ့နော်အခုကအဓိကကုံတော့ကြီးစံတွေပါတရက်တရက်ကိုကြီးစံအရေးတော့ပုံများဆိုဖြုံးသွားတာပါရုရှားအဲ့တော့လိုအပ်လာပြီမြောက်ကိုရီးယားမှာဘာလိုအပ်ချက်ရှိလဲဆိုတော့လောင်စာလိုအပ်ချက်ရှိဒုက္ခရောက်ရုရှားပြီးနိုင်တယ်ပတ်စံမရှိဘူးလူတွေစီးရဲဒုက္ခရောက်နေအစားအစာငတ်မှုခေါင်းပါနေရုရှားကကူညီနိုင်တယ်အဲ့လိုချင်းနေနောက်တစ်ခါအခုဒီအစိုးရအဖွဲ့ပါအထူးသဖြင့်ကင်ဂျွန်အစိုးရလိုချင်နေတာပါလဲဆိုတော့နှီးပညာအဲ့ဒါရုရှားပြီးမယ်ဆိုရင်တရားဝင်တော့မဟုတ်ပြီးလို့ရတယ်ဆိုတဲ့အချင်းနေဒါပေမဲ့အကုန်လုံးတော့လွှဲပြောင်းပေးမှာမဟုတ်ဘူးဆိုတော့ဒီဆိုဗီယက်ခေတ်ထဲကနေပြီးတော့မြောက်ကိုရီးယားကိုနှီးပညာနဲ့ဆိုင်တဲ့အကူအညီအများကြီးမပေးပါဘူးအကန့်အသတ်လေးနဲ့အပိုင်းပိုင်းလေးတွေခွဲခွဲလေးနည်းနည်းလေးပဲပေးတာမပြေဘူးဆိုရင်တော့ပြဿနာချာမှာဆိုလို့မိတ်ဆွေမဖြစ်မှာဆိုလို့တီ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 လေးနင်းနင်းနင်းလေးတော့ခွဲခွဲပြီးတော့ပြေးတာတခိုက်စာလောက်လေးတွေပေါ့နော်သူခွဲခွဲပြီးတော့ပြေးတယ်မြောက်ကိုရီးယားဒီချိန်မှာလဲပူတင်အစိုးရအဖွဲ့ကသူတို့
ဟိုဘက်ကနေပါရမယ်ဒီဘက်ကဘယ်လိုပြန်ပြေးမယ်ဆိုတာဘယ်လိုလုပ်မလဲဆိုတာမသိအောင်အဲ့တော့ပူတင်နဲ့ဒီအင်တာဗျူးတစ်ခုမှာပူတင်ကိုမေးတဲ့အချိန်မှာမြောက်ကိုရီးယားကိုပေးလို့မရအောင်ဆိုတာတည်တယ်နော်လို့သူကမေးတဲ့အချိန်ပူတင်တည်တယ်အာမပေးပါဘူးလေမပေးပါဘူးဆိုတာဘလို့မှအဲ့လိုလှုပ်ရှားလဲအကြောင်းမရှိဘူးဒါငါတို့ကနေမေးချင်းထိဆက်နေရတဲ့အတွက်ကြောင့်မြောက်ကိုရီးယားနဲ့ငါတို့နိုင်ငံချစ်ကြည်ရင်းရင်းတိဆောက်တာတစ်ခုပဲအော်လက်နက်တဲ့ဘာမှမဆိုင်ပါဘူးပြောတာပေါ့ဒါသူရဲ့အပြောပေါ့နော်အဲ့တော့ဘာဖြစ်မလဲဆိုတာရှေ့ဆက်ပြီးကြည့်ရမှာပေါ့နော်ဟုတ်ပြီမှာမြောက်ကိုရီးယားလက်နက်ကဟောင်းနေပေါ့နော်ဟောင်းနေဆိုရင်တုံးလို့ရလားဆိုတော့ရပါတယ်ကျတနက်နဲ့ပြတ်မယ်ဆိုလို့ရှိရင်တနက်ကြည်စံအစ်စ်ပဲဖြစ်ဖြစ်အဟောင်းပဲဖြစ်ဖြစ်လူတည်ပါတယ်အဲ့ဒါကိုမမေ့တာဘူးလို့ပါပစ္စည်းဟောင်းနေဆိုပြီးတော့တုံးလို့မရအောင်ဆိုတာမရှိပါဘူးနောက်တစ်ခုကကျတော့ကျွန်တော်ဒီသူ့ရဲ့ကြည်စံရဲ့နှီးပညာပေါ့နော်အဲ့ကအရွယ်အစားတွေပါလားဆိုတော့မြောက်ကိုရီးယားဘသူဆရာနှီးပညာလဲဆိုတော့ဆလက်နဲ့ပစ္စည်းတွေအားလုံးကဆိုပြစ်ပြီးတော့ဆိုရင်နှီးပညာတွေပါအဲ့ဒီအကူအညီနေနဲ့ဒီလက်နက်တွေထုတ်အောင်အဲ့တော့ရှင်းပြမယ်ဆိုလို့ရှိရင်တူတူပဲလို့ပြောလို့ရတယ်ဆူဝဲပြည်တော်ဆိုရရုရှားကနေပြီးလက်ရှိဆက်ပြီးတော့ကျင့်သုံးနေတယ်အဲ့ဒါအဲ့ဒီပညာကိုပဲမြောက်ကိုရီးယားနေလက်နက်တွေထုတ်တဲ့စိတ်ဝင်နေမှာပေါ့နော်အဲ့လက်နက်တွေကိုသူကပေးမယ်ဆိုလို့ရှိရင်ဘာမှအခက်အခဲမရှိဘူးရင်းနေပြီးသားပဲပေါ့နော်နောက်ထပ်တစ်ခုကဘာလဲဆိုတော့လူရင်အားပါလူရင်အားဆိုတာကျုပ်မြောက်ကိုရီးယားမှာနိုင်ငံခြားကိုတွားပြီးအလုပ်လုပ်နေသူတွေအများကြီးရှိရပါအဲ့သူတွေကလည်းကျုပ်အဲ့နိုင်ငံရဲ့နိုင်ငံခြားငွေလိုအပ်ချက်တွေကိုဖြည့်ဆည်းပေးနေကြတာပါတရားဝင်သူနဲ့အစဉ်ပြေတဲ့နိုင်ငံတွေမှာတွားလောက်တာလည်းရှိတယ်နောက်ကခိုးပြီးလောက်တာလည်းရှိတယ်စသောဆန်တွေပဲဖွင့်ထားတဲ့ပုံစံလည်းရှိတယ်ဒါပေမဲ့မြောက်ကိုရီးယားရဲ့အလုပ်သမားအလုပ်ကျန်းသမားတွေကတော်လို့နာမည်ကြီးတာပါအဲဆိုအလုပ်လုပ်တဲ့နေရာမှာတည်တည်တက်လုပ်တယ်စူးစမ်းပြီးတော့လုပ်တယ်စီကန်းရှိတယ်အလုပ်အခြေအနေကြောင့်နာမည်ကြီးတာပါသူအခက်မနဲ့တကွမှလည်းသူတည်ရမှာလေအလုပ်အခြေအနေသူကတည်ရရုရှားနိုင်ငံမှာလည်းတရားမဝင်ဆိုပေမဲ့မြောက်ကိုရီးယားအလုပ်ကျန်းသမားတွေတော်တော်လေးကိုတုံးတာပါတဘောကြအဲ့ဒါကိုဆက်ပြီးတော့တုံးခြင်းအဲသဘောတူညီမှုတစ်ခုပေါ့နော်အဲ့ဒါလည်းပေါ့ဆိုယောက်ျားလေးတော်တော်များများနောက်တစ်ခါကျွန်တော်ဒီလူငယ်တော်တော်များများလုံးနိုင်ငံနဲ့တော်တော်များစစ်တပ်ထဲမှာအဓိကအားဖြင့်ကျွန်တော်ခေါ်ပြီးတော့တုံးနေရတယ်။နောက်လဲဆက်ပြီးတော့အရန်တပ်ဖွဲ့အနေနဲ့ခုံမဲ့အခြေအနေရှိတယ်။အဲဒါကြောင့်မလိဟတော်တဲ့နေရာတွေမှာဆောက်လုပ်လုပ်ငန်းလုပ်နေရမျိုးတွေမှာတခြားလုပ်ငန်းတွေမှာပေါ့နော်ဒီမြောက်ကိုရီးယားနေပြီးတော့ခေါ်ပြီးတော့တုံးမယ်ဆိုလို့ရှိရင်ရုရှားနိုင်ငံအတွက်စီးပွားရေးအတွက်အဆင်ပြေနိုင်တယ်ပေါ့နော်။အဲ့နဲ့ပတ်သက်လို့ညံ့တဲ့အချက်တွေလည်းအများကြီးရှိလို့ပြောကြတာပေါ့နော်။မြောက်ကိုရီးယားကျွန်တော်ရုတ်တရက်ကြည့်လိုက်မယ်ဆိုရင်ဟာဒုံအို ICBM ပေါ့နော်အပေါ်လွှတ်တင်လိုက်နောက်တစ်ခါအခုရင်ခုန်တင်ပေါ်ကြီးထုတ်ပြလိုက်ပေါ့နော်ဒါပညာရှင်တွေကပြောလဲဆိုတော့ဒီရင်ခုန်တင်ပေါ်ဒီ1950ကျော်ကဆိုဗီယက်နှီးပညာတုံးတာတော့ပေါ့နော်နောက်ပြန်ပြီးတော့ပြင်လာတာအချိုးသိမကြပေါ့နော်နည်းလေးပို့ပြီးတော့ရှည်နေတယ်ပုံစံကကြည့်လိုက်မယ်ဆိုလို့ရှင်အတန်းလည်းတအားညံနေတဲ့ကြောင့်အချိုးမကြပေါ့နော်အဆင်မပြေနာအဲ့တော့အဲ့နဲ့ပတ်သက်လို့နှီးပညာလိုအပ်ချက်တွေအများကြီးရှိနေတယ်အဲ့ဒါကိုရုရှားဘယ်လောက်ထိကူညီမလဲဘယ်လိုမျိုးကူညီမလဲဆိုတာရှေ့ဆက်စောင့်ကြည့်မယ့်အရာတစ်ခုပဲပေါ့နော်ဟုတ်အဲ့နဲ့ပတ်သက်လို့အသေးသေးပေါ့နော်။နောက်အခါခွင့်တင်နေဆိုရင်လည်းဒီခီးစင်နဲ့ပတ်သက်တော့ကျွန်တော်ဆက်ပြီးတော့ပြပြချင်ပါတယ်။ဟုတ်ပြီ။ဒီတစ်ခါတော့နည်းနည်းလေးကျွန်တော်မြင်ရခဲ့တဲ့ဗီဒီယိုလေးတွေပေါ့နော်။သတင်းမှာပါဝါတဲ့အတူအထွာလေးကကျွန်တော်နည်းနည်းဝင်မြချင်ပါတယ်ခင်ဗျာ။တော်တော်လေးကိုဒီတုံတုံသတင်းမှာတွေ့ရခဲ့တဲ့အရာလေးတွေပေါ့နော်။အဲ့ဒါတော့အဲ့ဒါပါလဲဆိုတော့ဒီမြောက်ကိုရီးယားနိုင်ငံရဲ့ခေါင်းဆောင်ကင်ဂျွန်နဲ့ပတ်သက်လို့သတင်းတွေမှာကျွန်တော်တွေ့ပြီဆိုရင်သူကမြောက်ကိုရီးယားတီပြားလွှင့်မယ်ဆိုရင်သူကအပြင်ကိုထွက်လာပြီးလက်ပြတက်တာပြအဲ့လိုပုံစံမျိုးကျွန်တော်မြင်ရအားလုံးကိုသူထွက်ပြီးနှုတ်ဆက်တယ်တုံတုံတဲ့ရင်ကကျွန်တော်တို့မပြတဲ့တဲ့ရင်တွေ့ရခဲ့တယ်ပေါ့နော်ဒါပေမဲ့နိုင်ငံခြားရောက်တဲ့အချိန်မှာသူထူးခြားချက်တွေအများကြီးတွေ့ရပါတော့ဥပမာသူ့ရဲ့လူတွေကဒီသူ့ရဲ့ကားဘေးပတ်ပတ်လေမှာသူနဲ့ကားနဲ့တူလိုက်ပြေးတာလေနောက်ကသူ့ရဲ့ရထားကြီးဝင်လာမှဆိုရထားအသေးအံဖုံသုံးကြတာလေနောက်သူ့ရထားဝင်လာတော့မယ်ဆိုလို့ရှင်တခါအစင်းသင်းစောင့်နေကြတာဘာလို့ဆိုဒီကော်ဇွန်နီနဲ့အစင်းပြေအောင်တက်တက်ဖြစ်သွားကင်ဂျုံအတွက်ကိုစိတ်ကတိကောင်းမဖြစ်အောင်ဆိုပြီးတော့ဘာလို့လဲဆိုကင်ဂျုံကညုံညင်သွားမယ်ဆိုရင်စိတ်ကတိကောက်ဖြစ်သွားမယ်ဆိုရင်အဆက်ကွေးသွားမယ်ဆိုလို့ရှင်အဲ့ဒီသူတို့ကအသက်ရှင်မှုဘယ်လိုမှအချိန်မပေးပါဘူးတေးဖို့ရခိုင်တော့အားများတာပါအဲ့လိုအချိန်တွေအဲ့လောက်တော့ကြောက်ရတော့အဲ့ဒါကလည်းဒီသူတို့ရဲ့လောရည်တွေနဲ့ကြည့်မယ်ဆိုမြင်သာပါတာဟုတ်ပြီအဲ့ဒီမှာရုရှားသမ္မတပူတင်နဲ့ကင်ဂျုံနဲ့အစည်းအဝေးလုပ်တဲ့အချိန်မှာအစည်းအဝေးမတိုင်ခင်မှာဖြစ်ပျက်သွားတဲ့အရာလေးတခုကျွန်တော်ပြချင်ပါတယ်ခင်ဗျဟုတ်ပြီအဲ့ဒီမှာဒီအစည်းအဝေးမစခင်မှာကင်ဂျုံရဲ့လက်ထောက်တွေကနေပြီးတော့သူ့ရဲ့အဖွဲ့သားကနေပြီးတော့သူတို့ရဲ့ကောင်းဆောင်ကြီးထိုင်မဲ့ထိုင်ကုန်စစ်ဆင်းနေကြတာပါဒီထိုင်ကုန်ကအစင်မပြေတော့ဘူးမဖြစ်နိုင်တော့ဘူးဆိုပြီးအသေးအံထိုင်ကုန်တစ်ခုပြီးတစ်ခုကြန့်ခိုင်နေတဲ့ပတ်သက်ပြီးတော့စစ်ဆေးပြီးတော့လဲလဲနေကြတာပါရုရှားဘက်ကလည်းတော်တော်လေးလိုက်လျောတယ်ဆိုပေမဲ့ဒီစိတ်တိုင်းမကြားပါဘူးမြောက်ကိုရီးယားဘက်ကဘာဖြစ်လို့လဲဆိုတော့သူတို့ခေါင်းဆောင်ရဲ့ခန္ဓာကိုယ်အလေးချိန်140ကီလိုဂရမ်ကျော်ပါတယ်အဲ့တော့သူ့ရဲ့အလေးချိန်နဲ့ထိုင်လိုက်မယ်ဆိုရင်ဒီထိုင်ကုန်ကျိုးသွားမလားအဆက်ကွေးသွားမလားဆိုပြီးတော့စိုးရိမ်နေကြတော့အဆက်ကွေးရင်ဘာဖြစ်မလဲဆိုတော့သူတို့အားလုံးတည်တံခံကြရမှာပါအဲ့ဒါကြောင့်အသေးအံစစ်ဆေးနေကြတာပါ
အဲ့တော့နောက်ဆုံးဒီကင်ဂျုံကဒီထိုင်ကုန်ကိုထိုင်လိုက်တဲ့အချိန်တည်းကရင်တဖိုးဖို့ရင်တမမနဲ့အကုန်လုံးစောက်ကြည့်နေကြတာပါဒါမဲ့အစည်းအဝေးကတော့ဒီထိုင်ကုန်မကြိုးပဲနဲ့ဘာမှပြဿနာမရှိဘဲနဲ့ပြီးဆုံးသွားခဲ့တယ်ပေါ့နော်အဲ့လိုအခြေအနေမျိုးပါခင်ဗျအဲ့တော့အာနာရှင်ဆိုတာသူတို့နိုင်ငံထဲမှာအဲ့လိုမျိုးအရာတွေကဒါမထူးဆန်းဘူးဆိုမှပြင်ပမှာတခြားကဘာအတွက်တော့အော်ဒီခေါင်းဆောင်ဆိုတာဒီလိုမျိုးရှိပါလားနောက်တစ်ခါသူ့ရဲ့လက်အောက်ငယ်သားတွေလက်ထောက်တွေကခေါင်းဆောင်ယူဒီလိုမျိုးဂရုစိုက်ကြပါလားဆိုတော့ဒါကဘာလုံးကအဲ့လိုမျိုးမြင်လိုက်ကြတာပေါ့နော်ဟုတ်ပြီအဲ့ဒါကတော့မြောက်ကိုရီးယားနိုင်ငံခေါင်းဆောင်ကင်ဂျွန်ဝင်းရဲ့ရုရှားနိုင်ငံခီးစင်နဲ့ပတ်သက်လို့တည်ထားတဲ့အရာတချို့ပါခင်ဗျာဟုတ်ပြီနောက်ထပ်အကြောင်းတစ်ခုဆက်ပြီးတော့လိုက်ကြအောင်အဲ့ဒါကတော့ကျွန်တော်အရင်တခြားဗီဒီယိုတွေမှာမေးရတဲ့မေးခွန်းလေးတစ်ခုဖြေပြမှာဖြစ်ပါတယ်ခင်ဗျာသူ့မေးခွန်းလေးကတော့လေနေပုံမှာဘာဖြစ်လို့လေထီးတွေမဆောင်လာကြတာလဲအဲ့ဒီမေးခွန်းလေးပါခင်ဗျာအဲ့ဒီအကြောင်းနဲ့ပတ်သက်လို့သိချင်နေဆိုမေးရတာပါအဲ့ဒီမေးခွန်းမေးရတဲ့ဗီဒီယိုတော့အဓိကအဖြစ်ကျွန်တော်ဒီရုရှားနိုင်ငံဂျီဇာစစ်တပ်ရဲ့ခေါင်းဆောင်ပရီဂိုဇင်ဟာလေရင်ပြတ်ကျမှုမှာတည်ဆုံသွားခဲ့တယ်တချို့တွေဟာတကယ်လို့များလေဒီပါတယ်ဆိုလို့ရှိရင်တော့သူအသက်အန္တရာယ်စိတ်ချရမှာပဲသူအသက်တည်ကြမတည်မှာဆိုပြီးမြင်ရအောင်အဲ့ဒါကြောင့်မို့ဒီမေးခွန်းမေးရပါခင်ဗျာဟုတ်ပြီအဲ့ဒီမေးခွန်းမဖြေခင်မှာအဲ့ဒါနဲ့ဆက်ဆက်နေအကြောင်းကိုကိုဆက်ပြီးတော့ပြောရမယ်ဆိုရင်တော့အဲ့ဒီလေရင်ကကျွန်လေရင်တွင်းပောက်ကွဲမှုကြောင့်အထူးသဖြင့်ဆင်နှားတဲ့ဘုံကြောင့်ပောက်ကွဲမှုကြောင့်တည်ဆုံသွားတယ်ဆိုပြီးနောက်ဆုံးအနေနဲ့ကောက်ချက်ချတာပါနော်အဲ့ဒါကလည်းရုရှားနိုင်ငံကောက်ချက်မဟုတ်ဘူးနော်ဘာလို့ဆိုတော့ရုရှားနိုင်ငံအခုချိန်ထိစုံစမ်းစစ်ဆေးသေးပါဆိုပြီးတော့ဘာအကြောင်းမှမဖော်ဘူးနောက်တော့ကမြေပြင်ပေါ်မှာထောင်လိုင်းအလုပ်တွေလုံးလို့မရအောင်ဆိုတော့အဲ့မြေပြင်တစ်ခုလုံးလှင်လှင်မြန်မြန်ပဲကျွန်တော်အကုန်လုံးထိုးချပလိုက်တာပေါ့နော်အတန်ရှင်းအကုန်လုံးလုပ်ပြီးသွားပြီဘာမှအဲ့နေရာမှာစုံစမ်းလို့မရတော့မြေကြီးတွေအကုန်လုံးထိုးချတာပဲပေါ့နော်ဟုတ်ဘာဖြစ်လို့ဒီမြေပြင်ကနေပြီးတော့ဒုံးကျင်နေပစ်တာဝင်ရနေဒုံးကျင်နေပစ်တာမဖြစ်တာလဲမဖြစ်နိုင်တာလဲဆိုတော့အမေရိကန်နိုင်ငံကဘာလို့ဖြေလဲဆိုတော့ဒါသူကအဲ့လိုတည်ဝင်ဖြေတာမဟုတ်ဘူးနော်အဲ့လိုမျိုးမဟုတ်ဘူးလို့ပဲသူကဖြေတာပေါ့နော်အဲ့ဒါကိုတကဘာလုံးသိကြတာကတော့သူအမေရိကန်နိုင်ငံရဲ့ထောင်လိုင်းရင်ဂျိုတူကရုရှားနိုင်ငံအပေါ်မှာရှိတယ်အမြဲတမ်းကြည့်နေခဲ့တယ်24နိုင်ကြည့်နေအဲဒါကြောင့်ရုရှားနိုင်ငံကဒုံးကျည်တစ်ခုမြေပြင်ပေါ်ကနေလွတ်တက်လာမှဆိုရင်အပူချိန်ပတ်ဒီခုနကဂျိုတူမှလာပြီးတော့ပုံမှာချက်ချင်းတည်ရမယ်အဲ့တော့အဲ့လိုမျိုးကဖြစ်စဉ်ကအဲ့ဒီအချိန်ကာလမှာလုံးဝမဖြစ်ခဲ့ဘူးနောက်ကဝင်းဝင်းမှာပြစ်တာလည်းမဖြစ်ဘူးဆိုတော့တကယ်လို့များလေရင်ပြစ်ချက်ခံရမယ်ဆိုလို့ရှိရင်ခုနကဒီဒုံးကျည်မှာဘလောက်ပဲဘလို့အပူချိန်နေတဲ့ကိရိယာနဲ့ပဲပြစ်ပြအဲ့ဒီဆန်စာတွေကကျွန်တော်ဂျိုတူမှပါတယ်အလုံးလုံးနိုင်တယ်ပေါ့နော်အဲ့တော့အမေရိကန်နိုင်ငံမှာတည်ကြတယ်လည်းနဲ့ပြချတာမဟုတ်ဘူးလို့ပဲတော့ကောက်ချက်ချပြီးတော့အဲ့တော့ခုနလေရင်ပြည်ပြင်ထင်းသိမ်းမှုတော့ဆိုပြီးတော့ရုရှားနိုင်ငံတာဝန်ရှိသူတွေကလေရင်ပေါ်တက်ခဲ့တယ်အဲ့ဒီအချိန်မှာဘုံဆင်သွားတာဖြစ်နိုင်တယ်ဆိုပြီးတော့ဒါနောက်ဆုံးကောက်ချက်အနေနဲ့ပြီးဆုံးသွားခဲ့တာပေါ့နော်ဟုတ်ပြီအဲ့ဒီမှာခုနမေကွန်ဆက်ပြီးတော့ဖြေရမယ်ဆိုရင်တော့ကျွန်တော်အထင်လွင်းတဲ့တကုတ်ရှိပါတယ်အဲ့ဒါပါလဲဆိုတော့ဘယ်လေရင်ပေါ်ကမဆိုလေထီးနဲ့ခုံချလို့ရတယ်ဆိုပြီးတော့ကျွန်တော်တွေးကောင်းတွေးနေနိုင်ပါလားအဲ့ဒါကြောင့်အဲ့ဒီမေကွန်မေးကြတာဖြစ်မှာပါကျွန်တော်ရုပ်ရှင်နေထဲမှာကြည့်ရတယ်အရှင်ဇက်ကားတွေမှာဆိုလို့ရှိရင်မင်းသားခုံချလေရင်ပေါ်ကနေလေထီးနဲ့အပြင်မှာလည်းကျွန်တော်စစ်တပ်ကစစ်သားတွေကစစ်စီရေလုပ်တဲ့အချိန်မှာလေထီးနဲ့ခုံချတာရှိပါတယ်။ဒါမဲ့ခီးသည်တင်လေရင်နဲ့ခုနစစ်တပ်ကတုံးတဲ့လေရင်နဲ့လုံးဝမတူပါဘူး။မောင်းနေတဲ့အမြင်ချင်းအချိန်ချင်းအခြေအနေချင်းမတူပါဘူး။ဆိုတော့ဒီလေထီးနဲ့ခုံမယ်ဆိုရင်အကြမ်းချင်းပေ1000နဲ့1000ခွဲကြားမှာရှိတဲ့အမြင်မှာမောင်းကြတာပါ။တမင်ကခုံလို့ရအောင်။အဲ့လိုအမြင်ခီးသည်တင်လေရင်ကကျွန်တော်ပေ3000ခွဲ4000လောက်မှာရှိရပါအမြင်က။ဒါကွာပါတယ်အမြင်။အပထမတစ်စင်အမြင်ပေါ့နော်။အဲ့လောက်အမြင်ရောက်သွားမှာဖြစ်သွားလဲဆိုတော့အပူချင်းကလုံအောင်ကွာသွားပြီအသက်ရှူလို့မရအောင်ကျွန်တော်အဲ့ချိန်မှာအောက်ဆီဂျင်အဲ့အပူချင်းအကျောင်းဘယ်လို minus ရှိနေတာဒါအေးရယ်အပြင်ထွက်မယ်ဆိုလို့ရှိရင်အဲ့ဒါနဲ့ပတ်သက်တဲ့ဒီဝိတ်ဆုံဖြစ်မယ်နောက်တစ်ခါအောက်ထုတ်လို့ဟာမျိုးဆောင်မယ်အောက်ဆီဂျင်တွေပါရှူရမယ်အတက်ရမယ်အဲ့လိုအခြေအနေထဲမှာခုံချလို့ရမယ်ဒီတိုင်းခုံချလို့မရနောက်တစ်ခါကျွန်တကားဖောက်တွေပေါ့နော်ဟိုဘက်လေရင်ကျတော့လေရင်မှုကတိခုံဆင်းတော့မယ်ဆိုလို့ရှိရင်ခုံဆင်းလို့ရအောင်ဆိုပြီးတော့ကျွန်တကားဖောက်တွေပါတခြားဖွင့်ပေးတယ်နောက်တစ်ခါအရှိန်လည်းလျှော့ပေးတယ်အဲ့လိုအခြေအနေခုံဆင်းကြဟောကြတော့လေရင်အရှိဟုန်းနဲ့တွန်းနေတာပါအရှိန်တအားမြန်လာပါတော့ကလေရင်တကားပေါက်လေးတွေတည်တည်လေးတွေပါခုံချဖို့မလို့ခုံချတဲ့အဆင့်ပါတယ်မတော်တဆဖြစ်ပြီးတော့တကူနဲ့ရိုင်းပြီးပြောတည်ဆုံးမှုဖြစ်နေတာပါတော့ကလေရင်တကားဖွင့်လိုက်တာနဲ့လေရင်ပေါ်မှာပြင်ပအရာတွေလေးဖြစ်ရတွေဝင်လာပြီးတော့လေရင်ကပြက်ကျပျက်စီးပေါက်ကွဲသွားနေတာပါအဲ့လိုချင်းတွေပါတော့ကလေရင်မတော်တဆမှုဆိုအဲ့လောက်ကြီးဖြစ်လေးဖြစ်တာလည်းမရှိပါတော်တော်လေးကိုနဲတာပါနောက်ဆိုမတော်တဆမှုဖြစ်တယ်ဆိုတာလည်းကျွန်တော်လေရင်တက်တဲ့အချိန်နဲ့ဆင်းတဲ့အချိန်မှာဖြစ်တာပါမတော်တဆမှုအများဆုံးအဲ့ဒီအချိန်မှာဖြစ်တာပါနောက်ကကဲလေထဲမှာတကူမတော်တဆမှုဖြစ်တယ်ပေါ့နော်။အင်ဂျင်တလုံးပျက်စီးသွားတယ်ဆိုရင်တော့မှလေရင်တဖြည်းဖြည်းသူချော့ချပြီးတော့ဆင်းလို့ရတဲ့အခြေအနေရှိပါသေးတယ်။လေမွအဲ့အတွက်ကတော့စူးစမ်းမှာပါ။အဲ့တော့ဒီလူတွေအားလုံးတပြင်းတည်းခုံချကြကြီးဆိုပြီးလေထီးတွေဝတ်ပြီးတော့ခုံချဖို့ဆိုတော့ဘယ်လိုမှဖြစ်နိုင်မို့ဆိုတော့မလွယ်ပါ။နောက်တစ်ခါလူတွေအရေးချောင်းဖြစ်လာမယ်ဆိုလို့ရှိရင်ပြန်ခတ်ကြမှာပဲ။ဘယ်သူမှအေးအေးကြောပွဲလိုမျိုးကောက်လွယ်ပြီးတော့ခုံဆင်းသွားမှာမဟုတ်ဘူး။နောက်ကမိသားစုတွေပါသေးတယ်။ကလေးတွေပါရင်ဘယ်လိုလုပ်မလဲ။အဲ့ကလေးတွေရောဘယ်လိုမျိုးစီစဉ်ရအောင်။နောက်တစ်ခါကျွန်လေထီးခုံနေဆိုတာအတွေ့အကြုံမရှိရင်မရပါဘူးကျိုးဝေးကောက်လွယ်ပြီးတော့အလွယ်တကူခလုတ်တကူနှိမ့်လိုက်တာနဲ့လေချက်တန်းပွင့်လာတာမပွင့်ရောဘယ်လိုလုပ်မလဲဘယ်နေမှာဘယ်လိုလုပ်ရမလဲဆိုတာမျိုးတွေအစင်းစင်းလုပ်ရပါလေ့ကျင့်ရပါအဲ့ဒါကြောင့်လေတီးခုံနေဆိုတာလေ့ကျင့်မှုမရှိဘဲသင်တန်းမရှိဘဲနဲ့ဒီတိုင်းခုံချလို့မရပါဘူးခုံကျင်တဲ့ခုံလို့မရပါဘူးလေတီးတစ်ခုဆိုတာအ
လောက်ကြီးမသေးပါဒီစီတစ်ခုလုံးထည့်ရဆိုဘလောက်ပဲကြစ်လဲနေရလို့တော်တော်လေးကြီးပါသေးတယ်အဲ့အားလုံးထိုင်ကုန်နေအောက်မှာတစ်ခုချင်းစီတစ်ခုချင်းစီလိုက်ထည့်မယ်ဆိုလို့ရှင်လေရင်အဲ့ဒါနဲ့တခြားပစ္စည်းတွေတင်လို့မရတော့အလုပ်ချင်းတွေဖြစ်သွားမယ်နောက်တစ်ခါအဲ့ဒီဈေးကလည်းတအားကြီးပါတယ်အဲ့တော့ဖြစ်နေကြီးရာနှုန်းနဲ့အခြေအနေတွေကောင်းကျိုးနဲ့ဆိုးကျိုးနဲ့ရှင်တဲ့အချိန်မှာလေရင်မှာလေထိမပါတာပို့ပြီးတော့တင့်တော်တယ်ပို့ပြီးတော့အဆင်ပြေတယ်ဆိုတော့ကောက်ချက်ကိုချလိုက်ကြပြီးတော့အခုချိန်တည်းကအဲ့ဒီစနစ်အတိုင်းလေရင်ပေါ်မှာလေထိတွေမထည့်ထားတာပါခင်ဗျာအားဆိုလို့ရှိရင်တော့ဒီဖြေလေးကိုလည်းကျင်းအားရလိမ့်မယ်လို့ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့ကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်